အားလုံးမင်္ဂလာပါကျွန်တော်ချန်နယ်နေကြိုဆိုလိုက်ပါခင်ဗျာအခုဗီဒီယိုလေးကတော့ကျွန်မမင်းကိုယ်တိုင်ပြောတဲ့မင်းသားဒေါင်းနဲ့ပေါ့နော် PDF အယောက်300လောက်ဒီရန်ကုန်မန်းလေးဝေးပြေးလမ်းမကြီးနေရမှာပေါ့နော်ရွာတွေထဲမှာရောက်ပြီးမှဒီနေမျိုးကို checking လုပ်နေတယ်ပေါ့နော်အကွင်းစင်းလေးလာနေဆိုတဲ့သတင်းပေါ့နော်အဲ့ဒါကိုကျွန်တော်တင်ပြပေးချင်တာဖြစ်ပါတယ်အဲ့တော့ကျွန်မမင်းဘယ်လိုတွေပြောထားလဲဘယ်လိုသတင်းတွေရထားလဲဆိုတော့ကျွန်တော်တစ်ချက်တော့ကြည့်လိုက်အောင်နော်ဒီနေ့ကျွန်တော်တို့ပြောရမှာအရေးကြီးလို့ပြောရမှာတခုရှိတယ်။လူတွေမိနေမှာဆိုကျွန်တော်လွန်ခဲ့တဲ့3မနေ့တနေ့ရပေါ့။3ရက်ကလွန်ခဲ့တဲ့3ရက်ပြီးပါပေါ့။2ရက်ခွဲရပေါ့။2ရက်ခွဲရလို့မှတ်တယ်။ကျွန်တော်တို့2ရက်ခွဲရကျွန်တော်တရင်တစ်ခုရ။ဘာတရင်ခုရလဲဆိုတော့ကျွန်တော်တို့ဒီအမြန်လန်းလမ်းဟောင်းပေါ့နော်။လမ်းဟောင်းနဲ့နီးတဲ့နေရာနာရွာချို့။ရွာချို့လမ်းဟောင်းနဲ့အမြန်လန်းကြီးရှိရနော်။ရန်ကုန်မန္တလေးလမ်းဟောင်းကြီးရဲ့အမြန်လန်းရန်ကုန်မန္တလေးလမ်းအမြန်လန်းကြီးရှိအဲ့နှစ်ခုကခင်ဗျားမြေပေါ်မှာထောက်ကြည့်လိုက်လို့ရှိရင်တွေ့လိမ့်မယ်နှစ်ခုကဟိုကားနဲ့မောင်းသွားရင်ခင်ဗျား15မိနစ်လောက်တော့အများဆုံးပဲရောက်ပြီခဏပဲအဲ့လောက်ရောက်တဲ့ဒီအဲ့လိုမြန်လန်းအောင်တဲ့လမ်းတင်တဲ့စုံတဲ့နေရာတွေရှိတယ်အဲ့လောက်ကြည့်ဥပဖြူးပေါ့ဖြူးမြို့နယ်တဲကနော်ကျွန်တော်ရွာနံပဲပဲတခါတည်းတက်ပြီးတက်ပြောရမှာပေါ့ဗျာနော်မတက်နိုင်ပြောတော့ပေါ့အဲ့ဖြူးမြို့နယ်တဲကပြောမယ်ပြောရမှာလုံးရဲ့ရပိုင်အကြက်အင်းဆိုတဲ့ရွာလေးတစ်ခုရှိတယ်အကြက်အင်းဆိုတဲ့ရွာလေးကျွန်တော်အဲ့ရွာနံကိုရှာလာမယ်တော်တော်ရှာဖြူးကွနဲ့ရှာနေရတယ်အဲ့တော့တို့ညုံထောက်တာတော်တော်ခက်တယ်ရွာတစ်ခုကြီးစားအကျအင်းဆိုရွာလေးရှိတယ်။အဲ့ရွာတက်ကို PDF အယောက်300လောက်ရှိတယ်အခုလာစုနေတယ်။လာစုတယ်စုစုစုနဲ့လာစုသွားပြီးတော့အရွာတွေမှာပတ်ပြီးတော့တို့ကအာတလေးလာဝါလာရှောက်လို့မကြောက်ရောရှောက်လို့မကြောက်။ဒါပေမဲ့ဝီလာဝါလာလုတ်စီရလား။လာပြီးဆိုသတိထားတော့လေနော်။အဲ့နယ်တော့ဘာဖြစ်တော့မလဲတခုဖြစ်တော့မလဲနော်။တို့ကလာစုတာကလာအင်းစုပြီးတော့တို့ကတို့ရဲ့ target ကအမြန်လန်းကြီးကိုဖြတ်တောက်ဖို့။အမြန်လန်းအောင်လန်းကြီးလိုင်းနှစ်ခုဖြတ်တော့ဘလို့ဖြတ်တောက်ရင်ကောင်းမလဲဆိုတော့ယူပါဘောရှာနေကြတာပေါ့အမြန်လမ်းပေါ်ရတော့သူစိုက်ကလေးနဲ့ပတ်ပြီးတော့ခဏတော့ပေါ့ဘောလူလူကြီးပဲရှောက်သွားရင်သွားကြည့်ကြည့်နေမှာတော့မသိလမ်းဟောင်းနေလမ်းတစ်တည်းမှာရှောက်ကြည့်ကြည့်နေမှာဘာလို့လဲဆိုတော့ကချင်းနေနေကင်းထောက်နေအောင်ပေါ့ဒါလည်းကင်းထောက်လို့ရတယ်လိုက်ထောက်နေတဲ့ဘောရှိထောက်နေတဲ့သဘောလို့ကျွန်တော်ကောက်ချက်ချတယ်ဆိုတော့အဲ့ဒါတစ်ချက်အဲ့ဒီမှာစကားပြောရင်တော့မျက်နှာလေးမင်းမလို့မင်းမရတယ်နော်လူလည်းမသိဘူးတောင်ဖြူးကဒီအကျက်အင်းဆိုရွာဘက်မှာအဲ့လိုရောက်နေရဆိုကြားလို့တက်ကသွားပြီးတော့ဒီအိုင်နာနီနာတော့ကိုတက်ကစစ်ကြောင်းလေးပြလိုက်တယ်ရှင်ဗျလမ်းကြောင်းလေးဒီဘောလို့ခေါ်လဲအင်းအားလေးနည်းနည်းပြလိုက်တဲ့အချိန်လေးရောက်ကိုဘတ်ဆိုရွှေ့သွားတယ်။ဘာလို့လဲဆိုတော့ကြော်လာစုရွာဆိုရွာ။အဲ့ရွာဘက်ကကတ်ဘတ်ဆိုရွှေ့သွားတယ်လေ။ကျွန်တော်ဒီဟာပြောချင်တာအဲ့ဒီရွာကို PDF တွေရွှေ့သွားတာကိုပြောချင်တာမဟုတ်သေးဘူး။နောက်ထပ် issue တစ်ခုရှိတယ်။နောက်ထပ် issue တစ်ခုရှိတယ်။အဲ့ဒါဘာလို့ဆိုတော့ကဲတော့အားလုံးသိနေမယ်။အချိန်တော့မြန်မာနိုင်ငံမှာမျိုးသမီးတွေတော်တော်များများချစ်ကြတယ်။မင်းသားလေးမင်းသားပေါ့။ဒေါင်းပေါ့။သူတချိန်တော့အခုလည်းချစ်ကြပါတယ်နော်။အခုလည်းပြန်တော်လိုင်းဘက်ကပြီသူတွေရပါတော့။တက်သေးဆွေးမင်းသားဖြစ်ပါတယ်နော်။ရန်ကုန်မြို့အပါဝင်တနိုင်ငံလုံးကိုသူကြိုက်တဲ့နေရာတော့အာမင်းသားတောင်းလာပြီအေးပျော်နေကြတာမင်းသားတောင်းပေါ့မင်းသားတောင်းတချင်းတော့သူကရန်ကုန်မြို့ပေါ့တကြိုက်တဲ့နေရာအကုန်လုံးခုတော့ဟိုကြိုက်သူတော့တောင်းခွင့်ရှိတယ်တွားလာလို့ရတယ်သူပြောက21ခင်းချင်းလည်းဖြစ်ကုန်လက်သုံးချောင်းထောင်ပြီးတော့ဒီပထွက်ကိုပြေးရထွက်ပြေးရပြီးတော့နောက်မြမာပြည်ရဲ့မြေတွေကိုနင်းခွင့်မရှိတော့အောင်ခက်ခဲနေတဲ့အခြေအနေကနေပြီးတော့အခုတောင်းကဘဲထိရောက်လာတယ်ဆိုတော့အဲ့ဒီကြော်လှစုရွာထိမင်းသားတောင်းကရောက်လာတယ်စကားပြောရင်လည်းလူရွေ့တယ်လို့စောင်းနေပြောတယ်မမိုက်ဘူးနော်ပြောဆောင်တောင်းအဲ့ကောင်ရောက်လာတယ်တဲ့တောင်းကရောက်လာပြီးတော့အမေရိုးတော့ရောက်လာမှုရောက်လာပြီးတော့ရွာတွေဝင်ပြီးတော့အမေရွာသားတွေနဲ့သူက AC ပဲဟိုရွာသားတွေကို promotion တွေ like ဘယ်လိုခေါ်လဲ marketing scene လာပါဗျာသူ PDF တွေထောက်ခံဖို့ marketing scene နေတာပေါ့ရွာတွေက PDF တွေက marketing scene ဖို့မလို့အားလုံးထောက်ခံပြီးသား marketing scene ပေါ့စင်းတော့ရိုးမစင်းသေးဘူးเนาะရွာသားတွေကသူနောက်ဝိုင်းအောင်လာရွာသားတွေပတ်စံပြောက်ကို1000နာရီ1000တော့2ရက်ပြီးတာလေဘယ်ရည်ပစံရလို့ဒီပြပစံ1000နာရီပြီးတာ1000နာရီနဲ့ရွတ်1000နာရီနဲ့ရွတ်ပြတာနော်1000နာရီ2000ဘယ်ကတေးကြတာပေါ့အဘရီပြီးတာမဟုတ်တာတော့လုံးဝတေးကြတယ်ကွာသူဘယ်လိုပဲပြေးပြေးပေါ့နော်တော့2ရွတ်1000ဟိုတက်ကို1000ပြီးတာသူအိမ်ထဲမှာပါတော့ဘုံထုတ်ပြီးတာပြီးတာဟောတော့ပစံချမ်းသာတော့ဘယ်လိုချမ်းသာလဲအဲ့စီယုတ်ကရွေးပြီးပြောနေကြည့်ယုတ်ကအဲ့ရွာမှာအဲ့လိုပြီးတာတဲ့ပြီးတော့အဲ့ရွာတွေမှာPDF တင်နေတူတောင်မင်းသားတောင်မှာရောက်လာပြီးတော့အမဲတို့ကလိုလိုချင်လဲကြဆိုင်ပျော်ပါနေဆိုတော့အဲ့ဒါကြီးကဘယ်သူမှလည်းတားမယ်လို့မရှိဘူးစီးမယ်လို့မရှိဘူးပြောမယ်လို့မရှိဘူးဘယ်သူမှရွာတွေကလည်းတော့သူနေတော့ဘာလို့သူလဲသွားသတင်းပေးနေတိုင်းရွာသီးပုံမှာရွာနေတယ်မပေးရဘူးတဲ့ဘယ်သူမှလည်းမပေးရဘူးတဲ့အဲ့တော့မင်းကဘယ်လိုရလဲမင်းရလို့ပေါ့ဗျာရတယ်မှတ်ပေါ့ဗျာခင်ဗျာရွာလို့ရလို့ရတယ်မှတ်ပေါ့ဒါကတော့ရှင်းပြရရလို့ရတယ်မှတ်ပေါ့ဒါသတင်းသမားပဲခင်ဗျာမရဘူးဆိုတော့မရှိနိုင်ရနိုင်တာအဲ့တော့ပြောရပုံဆရာကြီးပေါ့အဲ့လိုဖြစ်ကုန်လို့ဆိုတော့ဒါအမြန်လန်းနေခင်ဗျာတိတ်မွေးဘူးဖြူးဆိုတာ135မိုင်ဖြူးခင်ဗျာဖြူးလို့ပြောရင်135မိုင်မျိုးလုံးနဲ့ပြင်းမြင်လိုက်နော်အဲ့တော့အမြန်ရန်ကုန်မှာတိတ်အမြန်လန်းဖြူးဆိုတာ135မိုင်ဖြူး135မိုင်ပြင်းမြင်လိုက်အဲ့ဒါပြီး135မိုင်ရဲ့ဒီလိုဟိုဘက်ဒီဘက်ခွတ်ထွက်နော်135မိုင်ဖြူး135မိုင်ဒီဟိုဘက်ကိုခွတ်ထွက်လမ်းနေရှိတယ်
နော်155မိုင်မှာ rest scan နေရှိတယ်လေခင်ဗျားတို့အလုံးသေးတိုင်း rest scan နေပြီးဟုတ်ကဲ့ကိုဆက်ထွက်သွားလို့လို့ရှိရင်ဖြူအမြန်လမ်းဟောင်းယူတန်းပေါက်တယ်တောက်ပြီးတော့အဲ့လမ်းဟောင်းပေါက်ပြီးဆိုရင်ဒီဘက်အောက်ဆိုးလို့ချင်းလာရင်ဖြူပဲဖြူမျိုးပဲအဲ့ဖြူရဲ့ပတ်ပတ်လေးမှာရွာလေးတိတိရှိပြီခုနကကြော်လှဆုဆိုရရွာထိအောင်ရောက်လာတယ်ဆိုတာခင်ဗျားစဉ်းစားကြည့်ပေါ့ဗျာခင်ဗျားအဲ့ဒီမှာမြေပုံထောက်ကြည့်လိုက်ရင်နေပြီးတော့ဘယ်လောက်နီးနေပြီလဲဆိုတာရဲ့အမြန်လမ်းမှာယူဘယ်လောက်ထိနီးလာနေလဲဆိုတာရဲ့နောက်တစ်ခုကဒီရွေချက်တွေက PDF တွေအဲ့နာထိဆူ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 နဲ့ရောက်လာတဲ့ရွေချက်တွေကခင်ဗျားဘာလို့ချင်လို့လဲအလှလာပြတော့မဟုတ်ဘူးအဲကျွန်မမင်းသူသိပါတယ်နော်ဘာလို့သူကိုယ်တိုင်ပြောထားပြသားပဲနေပြီးတော့ကဒီတိုက်တော့မယ်ဆိုတဲ့အကြောင်းကိုသူပြောထားပြသားပဲနော်ဟောတချို့တွေဆိုရင်အားလုံးတချို့တွေဆိုပြောနေကြရပါတော့နေပြီးတော့လူတွေတော့ထွက်ပြေးသွားပြီပေါ့နော်ထွက်ပြေးပြီးတော့ထိုင်းနိုင်ငံလူကြီးတွေမှာတောင်မကောက်တခြားမျိုးတွေမှာလည်းပေါ့နော်ကွန်ဒိုတွေဝယ်ပြီးတော့ထွက်ပြေးသွားကြပြီပေါ့နော်အမှကွန်ဒိုတွေနဲ့နေနေကြရပေါ့နော်ဒီနေပြီးတော့မှမရှိတော့ဘူးဆိုတဲ့သတင်းတွေလည်းထွက်နေကြရပေါ့နော်အခုသူကသိတယ်တိတိကြီးနေပေါ့နော်သူဘာပြောချင်တာလဲမသိဆက်နောက်ထောင်ကြည့်လားဒီကရအလှလာပြရတော့မဟုတ်ဘူးအဲ့တော့တက်ကလည်းသတင်းကြားလို့ဆိုပါရဲ့သတင်းကြားလို့တော့ကြားပါလေသတင်းကြားလို့တက်ကလည်းအဲ့ဒီဘက်ချက်ကိုဟိုခုနအင်အားပြဖို့ကားတန်းနဲ့ထွက်ပြီးရှောက်ပြီးကင်းထောက်တာရုပ်တယ်လို့ကြားတယ်ဒါပေမဲ့သူတို့ရောက်သွားတဲ့ချိန်ကျတော့အကောင်ကြီးကဝေစရာရှိတာဝေပေးစရာရှိတာပြင်ပြီးတက်ဖြောက်သွားတယ်အဲ့တော့လူ300လောက်ကစုစုစည်းနေတာပေါ့ဘူးရွာထဲကိုပြန်ဩဆိုစိတ်ပြပါဘူးမမီဘူးဟောပြီးရင်ဒီပြန်ဆုလိုက်ရောဆိုပြန်ဟုတ်တော့ဟုတ်တယ်သူတို့ကအဲ့လိုလုပ်ပါလေဆိုတော့စမ်းသာအောင်းနေပြီမှာလေးစားနေပြီအဲ့ဒါတော့ကောင်းတော့ဗောနော်ချူနားကကြော်လာစုရွာတီကိုမင်းသားတောင်းကလာသွားတယ်ဆိုတော့လာသွားတောင်ကျွန်တော်တည့်ရတော့22ရက်နေ့ကလို့တည့်ရ22ရက်နေ့ကလို့တည့်ရ21နဲ့22နေ့ရက်တည့်ရပါပြင်းမလို့ပေါ့နော်အဲ့တော့တိတ်မကြသေးဘူးလို့ကြာလာတော့ဆိုတော့ဒါတောင်းကိုယ်တိုင်ပဲလေသူလည်းသူ့ကိုယ်သူတွေးနေမှာပဲငါတစ်ချိန်လုံးကတဏ္ဍာန်ကုန်းသွားခဲ့ရင်သွားခဲ့ရပြီအခုကြတော့ငါကျန်းကြည့်အောင်ခိုးကြောင့်ခိုးဝဲနဲ့နော်ရွာလေးကြားတောင်းကိုကျန်းလေးတွေတော့လာတော့ခိုးကြောင့်ခိုးဝဲနဲ့လာရတယ်ဆိုတော့သူ့ကိုယ်သူဒီလည်းပြန်တွေးမိမလားမသိဘူးသူတွေးချင်မှတွေးမှာပါဗျခိုးကြောင့်ခိုးဝဲနဲ့လာနေရပေါ့သူတွေးချင်မှတွေးမှာပါတကယ်ဆိုသူမင်းသားတယောက်လိုနေမယ်ဆိုခုချိန်ဆိုမင်းသားတောင်းအကယ်ရော်ရရနေမှာဒါပေမဲ့ဟိုလက်သုံးချောင်းထောင်ပြီးတော့ထားပြီးဝူးဝိုင်းထားလို့လည်းဝူးရှူဝိုင်းထားလို့တော့ဝါရှူဝူးတွေဖြစ်ကုန်ပြီးတော့ဟိုထွက်ပြေးနေရပါဘူးထွက်ပြေးပြီးတော့ခုနောက်ဆုံးကိုယ်နိုင်ငံထဲမှာတော့ကိုယ်ကြောင့်ကိုယ်ဝဲနဲ့ဟိုသွားဒီသွားသွားနေရဟိုဝါရောက်ကိုယ်နိုင်ငံထဲမှာတောင်းမှာပဲကောင်းကောင်းကောင်းမနေရဘူးကိုယ်ကြောင့်ကိုယ်ဝဲနဲ့အိုးလျှောက်ပြီးဒီလျှောက်ပြီးကိုယ်လျှောက်လို့ပြောသွားနေရပေါ့ရောက်သွားတယ်မင်းသားတောင်းကကဲအဲ့ဒါပါလို့ဆိုတော့ဘဝနေချင်းညချင်းပြောင်းမှာနော်နေချင်းညချင်းပြောင်းမှာဒီလိုပါပဲနော်သဘောတော့နော်ကဲဒါလေးကတော့ကျော်မင်းမင်းရဲ့အခန်းထဲရနေပါတော့မင်းသားတောင်းကိုဟောင်နေတဲ့ဗီဒီယိုလေးပဲဖြစ်ပါတော့နော်နောက်ထပ်ဗီဒီယိုတစ်ပုတ်လည်းရှိပါသေးတယ်နော်အဲ့ဒါကတော့ကိုစီရဲ့ဒီ BGF ကောင်းဆောင်စောချစ်သူအကြောင်းကိုပြောထားတဲ့ဗီဒီယိုလေးပဲဖြစ်ပါတယ်ပေါ့နော်ကျွန်တော်တို့သူဘာတွေပြောထားဆိုတာတစ်ချက်တော့တောင်းထောင်ကြည့်လိုက်အောင်နော်ကကရင်ပြည်နယ်ကနော်ဘိုချစ်သူတို့ဒီ BGF ကိစ္စမှာတော်တော်ဟိုလေးတစ်ကျော်ဖြစ်နေတယ်တိကျင်တဲ့လူတွေလည်းတော်တော်တိကျင်ကြတယ်အပြော်တဲ့လူတွေလည်းတော်တော်ပြောနေတယ်အဲ့ဒါဒီနေ့ဟနေအခုနောက်ဆုံးကြာတိရတော့ဒီဒူးထုတ်စိုးဝင်းကိုတိုင်ဖန်ဆင်းလာပြီးတော့ညှိတဲ့ကိစ္စမှာဘာရက်လက်မှမထုတ်ဘူးလို့ဘူချစ်တူဘက်ကတော့ပြန်လည်းဖြေကြားထားတွေ့ရတဲ့သတင်းဆန္ဒကိုအဲ့တော့ကျွန်တော်တို့ရယူဆပါတယ်ဘာလို့ဆိုတော့ဒီဘူချစ်တူအနေနဲ့တူလည်းအတုအတက်ရွယ်တူဖြတ်တန်းလာတဲ့ဘဝအတွေ့အကြုံနဲ့အလောက်တောင်ညံနေလိမ့်မယ်လို့ကျွန်တော်တို့မထင်ထားပါဘူးဘာဖြစ်လို့ဒီအချိန်ခံတူတွေ့အခွင့်အရေးအကောင်းဆုံးအချိန်ပဲဒီအချိန်မှမှတူဒီလိုမျိုးမလုပ်ရင်နောက်တူအတွက်ဘယ်တော့မှလုပ်လို့ရမှာမဟုတ်တူတမိုင်းကိုလည်းဘယ်တော့မှဆယ်လို့ရမှာမဟုတ်အဲ့တော့ကျွန်တော်တို့ပြည်သူတွေကကျွန်တော်ပြည်သူတွေဆိုတဲ့နေရာမှာခွင်းကပြောသူတို့ပေါ့ကရင်မှမဟုတ်ဘူးဘယ်ပြည်သူဖြစ်ဖြစ်ပြည်သူတွေကလေအရန်ခွင့်လွှတ်အကြီးတယ်ဘလောက်ပဲတပည့်ဟာမကြည့်နဲ့အမှုပညာနယ်ပယ်မှာအမှုပညာရှင်တွေဘလို့လှုပ်လှုပ်ဆဲကြတယ်ဒါပေမဲ့အဲ့ဒီအမှုပညာရှင်တယောက်ကပြည်သူကိုငိုပြီးတော့တောင်းပန်လိုက်တာနဲ့ချက်ချင်းပြန်ပြီးတော့ပြည်သူတွေဟုတ်တယ်ဒါကျွန်တော်တို့ပြည်သူတွေကခွင့်လွှတ်အားကြည့်မှကြပါလေအခုဘိုချစ်တူကိစ္စမှာလည်းကိုနေကပြောလို့ကစစ်တပ်နဲ့ပေါင်းလို့เนาะဘိုချစ်တူကိုမျိုးစုံဒါပြောနေရတယ်ပြောခံခဲ့ရတယ်ဆဲခံခဲ့ရတယ်ဒါပေမဲ့အခုချိန်ဘိုချစ်တူကเนาะတော်လှန်ရေးပေါင်းတယ်လို့တောင်မှထုတ်မပြောရသေးဘူးဂျားနေအစ်စ်နေမယ်လို့ပဲပြောရသေးတယ်เนาะကရင်ပြည်သူတွေအပါအဝင်အခြားပြည်သူပေါင်းတနိုင်ငံလုံးပြည်သူတွေရောဩပြောနေကြတယ်ပြောနေကြတယ်เนาะကျွန်တော်ရှိမှတော့မေးလာတဲ့တူတွေအများကြီးရှိတယ်အဲ့တော့ဒါအတွင်းရေးကိစ္စတွေလည်းဖြစ်တယ်ကျွန်တော်တို့လည်းအလားအလောင်ထဲထဲဝင်ဝင်တည်တဲ့ကိစ္စမဟုတ်ဘူးဒါပေမဲ့သတင်းဌာနတွေကဖြေတဲ့ဒီဘုံချစ်တူဖြေထားတဲ့ဇာတ်ကားတွေနားထောင်ရတယ်အပြင်ကကြားတဲ့ဟာတွေနဲ့ကြီးလိုက်ရင်တော့နော်စစ်ကောင်စီလက်အောက်ကိုပြန်ပြီးနေဖို့ဟာတော့လုံးဝဖြစ်မယ်မထင်ဘူးဘုံချစ်တူအနေနဲ့ဘာဖြစ်ဆိုတော့ပြန်နေမယ်ဆိုလဲအဲ့လောက်တောင်အတိညာမိုက်မဲတဲ့အလုပ်ကိုတူလုပ်မယ်လို့ကျွန်တော်မယူဆဘူးဟုတ်တယ်လေဒီအချိန်ရဒါအားလုံးအတွက်ထွက်ပေါက်ပဲရှင်းရှင်းပြောရင်တူအတွက်ကဒလိုမျိုးထွက်ပေါက်လိုအပ်နေတာဟုတ်တယ်မလားအကြောင်းပြချက်ပေါ့သူတို့အကြောင်းပြချက်လိုအပ်နေတဲ့ချိန်မှာအခုလိုမျိုးလှုပ်လိုက်တာဒါတုတ်အတွက်အရန်ကောင်းတယ်တုတ်တမိုင်းအတွက်လည်းအရန်ကောင်းတယ်ကရင်ပြည်သူတွေအတွက်လည်းအရန်ကောင်းတယ်လို့
ကရင်ပြည်သူတွေမဟုတ်ဗျာအခြားတနိုင်ငံလုံးပြည်သူတွေအတွက်ပဲအရန်ကောင်းတဲ့ကိစ္စเนาะအဲ့တော့ကျွန်တော်မိတ်ဆွေတယောက်ကပြောဘူးတယ်အဲ့တော့ဒီတိုင်းသားလက်နက်ကင်တွေအနေနဲ့ပြည်မကိုမကူလို့ချင်းတိုင်းသား data ပဲသူတို့တိုက်ပြီးတော့ပြည်မကိုမကူရင်ဘယ်လိုနေမလဲဆိုတဲ့အဲစကားတစ်ခုကျွန်တော်မိတ်ဆွေအကိုတယောက်ကပြောဘူးတယ်အဲ့တော့ကျွန်တော်တို့ကဟာဒီတော်လှန်ရေးမှာဘယ်သူ့ပုံမှမကူပါနဲ့ဒါပေမဲ့ကို data ကိုကိုအပိုင်ယူထားပါအခုဘိုလ်ချစ်သူကကို data ကိုကိုကာကွယ်ပြောလိုက်တာလीကျွန်တော်တို့လေးစားတယ်ကြိုးစိုးတယ်။ဘာဖြစ်လို့လဲ?လက်ရှိစစ်အာဏာရှင်စန့်ကျင်ရေးမှာသူ့ကိုငါကူမာတွေငါ့ကိုတူကူမာတွေအတာထားအောင်ကျွန်တော်တို့ကကိုယ့်ရဲ့အခြေဆိုင်ရာ data ကိုလက်အောက်ပိုင်အောင်ယူထားလိုက်။အေးတခုရှိတယ်ဟိုဘက်မှာစစ်ကောင်စီတကိတ်ဒီဘက်မှာနော်လက်နက်ကင်တကိတ်ပုံစံမျိုးတော့ကျွန်တော်ထားလို့မရဘူး။အဲ့ဒါအပိုင်ရတာမဟုတ်ဘူး။အချိန်ရွေးကျွန်တော်တို့ပြန်လုပ်သွားမှာ။ဟုတ်တယ်မလား?အခုတော့ကရင်ဒီပုံစံမျိုးပေါ့။ဟုတ်တယ်မလား?အေးအခုပလက်ဝပုံစံမျိုးစစ်ကောင်စီကင်းစင်ရနေပြီအဲအဲ့ဒီပုံစံမျိုးကို data တွေကိုကိုအပိုင်ယူနိုင်ကျွန်တော်တို့ဟိတ်တော်လိုင်းပြတ်ပါအဲ့တော့တော်လိုင်းရေးဆိုတာကဘဒုဘဒုကိုမှကျွန်တော်တို့လောက်ရတဲ့ပွဲမဟုတ်ဘူးကို့အတွက်ကိုလောက်ရတဲ့ပွဲနော်တနင်္လာရီတိုင်းမှာရှိတဲ့လက်နက်ကင်တွေတနင်္လာရီတိုင်းကိုအဲ့လက်နက်ကင်တွေပိုင်အောင်လုပ်ထားလိုက်ဒါပေမဲ့တနင်္လာရီတိုင်းဒီရက်ထိလက်နက်ကင်တွေမပိုင်သေးဘူးဘာကြောင့်လဲအဲ့ဒါအဲ့လိုစမ်းစစ်ကြည့်လိုက်ရင်နိုင်ငံရေးရအဖြေရရှင်းရှင်းလေးသူတို့ကနိုင်ငံရေးနဲ့နဲ့နဲ့ရှုပ်ထွေးတယ်မချုပ်ခွေးပါအောင်မနဲ့နဲ့ပါအောင်ရှင်းရှင်းလေးပဲဖြေရဟုတ်တယ်မလားအဲ့တော့လက်ရှိအချိန်မှာဗိုလ်ချစ်သူအနေနဲ့အခုလိုရက်တည်တာတော့ကရင်ပြည်သူတွေကတော့အယမ်းကြိုဆိုတယ်နော်ဒီထက်ကရင်ပြည်နယ်အတွက်နောက်ဒီထက်ပို့ပြီးတော့တိုးတက်ဖို့ကခင်ဗျားကပြောလို့လက်ရှိဆို BGA ရှိတယ် BKB ရှိတယ် KNU ရှိတယ်ကော်တူလေးရှိတယ်ဖြစ်နိုင်ရင်အဲ့ဒီ၄ဘွဲ့ဒီတစုတည်းဖြစ်နိုင်တဲ့နေ့ကျွန်တော်တို့တိုင်းပြည်တွေအဲ့ဒါနော်တန်ဖိုးမဖြစ်နိုင်တဲ့နေ့ပဲဒီလိုမဖြစ်လာဘူးလို့လေကျွန်တော်တို့ပြောလို့မရဘူးဟုတ်တယ်ဟုတ်တယ်မလားအဓိကပါတဲ့ဒီအချိန်ဟာကျွန်တော်တို့နိုင်ငံသားတဦးတယောက်ချင်းစီအတွက်တမိုင်းရေးထိုးရမယ်အချိန်ပဲမင်းအောင်နိုင်တယ်မင်းအောင်နိုင်တမိုင်းရေးထိုးနေတယ်ဟုတ်တယ်ဒါသူတမိုင်းရေးထိုးနေတာပဲဇော်မဲလုံးနဲ့နိုင်ငံနော်တရင်ဌာနပေါ်တက်ပြီးတော့ပေါက်ပြရပြောနေအဲ့ဒါသူတမိုင်းရေးထိုးနေတာဟုတ်တယ်ဒါဟာတာတွေမဟုတ်ကျွန်တော်တို့ကအဲ့တော့ဘိုလ်ချစ်သူလည်းဒါသူတမိုင်းရေးထိုးမှာပဲဟုတ်တယ်မလားအချိန်ကကောင်းမယ်ထင်လို့လှုပ်ခဲ့တယ်မကောင်းဘူးတတိရှိရှိပြင်ရတယ်ဟုတ်တယ်မလားဒါယောက်ျားကောင်းပဲအဲ့တော့ဘိုလ်ချစ်သူအနေနဲ့ဆက်လက်ပြီးတော့เนาะလမ်းကြောင်းအမှန်ပေါ်ကိုဆက်သွားလိမ့်မယ်လို့ကျွန်တော်တို့ကတော့မျှော်လင့်နေနောက်တစ်ခုရှိတာကကျွန်တော်နိုင်ငံမှာလက်နက်ကင်တွေအများကြီးရှိတယ်เนาะဟုတ်တယ်လက်နက်ကင်တွေအားလုံးထဲမှာဒီအချိန်ကဖားနိုင်ငါကွဲတဲ့အချိန်ဟုတ်တယ်မလားဆရာဝန်ထဲမှာလည်းဖားတဲ့ငါကွဲတဲ့ဆရာဝန်เนาะအမှုပညာရှင်ထဲမှာလည်းဖားတဲ့ငါကွဲပါတယ်ဟုတ်တယ်မလားလက်နက်ကင်တွေမဟုတ်တနိုင်ကန်လုံးမှရှိတဲ့နေရာတိုင်းမှာအဖြူနဲ့အမဲကွဲထွားတဲ့ပွဲပဲเนาะအဲ့တော့တချိန်ကမဲနေတဲ့ဒူတွေကဖြူတဲ့ဘက်ချမ်းမှာလာရက်တယ်လို့ပဲဖြူတယ်လို့ထင်ခဲ့တဲ့ဒူကလည်းမဲတဲ့ဘက်ချမ်းမှာတွားရက်ဟုတ်တယ်မလားအခုဘုံမှုချစ်တူတဲ့လောက်ရက်ဒီဒါမဲခဲ့ပေမဲ့အခုတူမဖြူတဖြူဖြစ်သွားပြီဟုတ်တယ်မလားတူထပ်ပြီးတော့ဖြူနိုင်အောင်လုပ်ရင်တူတမိုင်းကအရန်ကောင်းပါမယ်เนาะအဲ့တော့ကရင်ပြည်နယ်အတွက်เนาะဒီခေါင်းဆောင်တွေပေါ်အများကြီးတရားမှုရှိပါတယ်ခေါင်းဆောင်တွေတမိုင်းလှအောင်ရေးထိုးနိုင်လိမ့်မယ်လို့ကျွန်တော်ညွှန်နေပါတယ်ဟုတ်ကဲ့ဒါကတော့ကိုစီရဲ့သူ့ရဲ့ခန်းစားချက်သူ့ရဲ့ဖြစ်စီခြင်းနဲ့စန္ဒပြောစန္ဒကိုထုတ်ပြောရဖြစ်တာပေါ့ဗျာเนาะဒါပေမဲ့ဒီဘိုဆော့ချစ်တူနဲ့ပတ်သက်ပြီးတော့ဗျာเนาะစိုးဝင်းလက်ဖက်ချောက်ကဘိုဆော့ချစ်တူကိုတွေ့ပြီးတော့ဗျာเนาะဒီယာဒူကြီးတခုပေးလိုက်တယ်လို့ပြောတယ်ပေါ့နော်အဲ့ဒီယာဒူကြီးပေးလိုက်တဲ့အပေါ်မှာမိုတီပြီးတော့သူကဆက်ပြီးတော့စစ်ကောင်စီနဲ့ရက်တီတယ်လို့သတင်းတွေလည်းကြားတယ်ပေါ့စစ်ကောင်စီနဲ့သူဆက်လက်ပြီးတော့ရက်တီတယ်ဆိုရင်တော့ဒါကတော့ကျွန်တော်တို့ဒီတော်လိုင်းရေးအဖွဲ့တွေနဲ့တော့အမြစ်ပြုတ်တိုက်ခိုက်သွားမယ်အခြေအနေမှာရှိတယ်ပေါ့နော်နောက်ပြီးတော့ကိုစီပြောသားတဲ့ချက်ပေါ့နော်အဲ့ဒီဘက်မှာဒီကရင်အဖွဲ့တွေစုပေါင်းမိသွားတဲ့ဆိုရင်တော့ပေါ့နော်တေချာပေါ့ဒီစစ်ကောင်စီကကြရှုံးဖို့များသွားပြီပေါ့နော်စစ်ကောင်စီအကြောက်ဆုံးကလည်းဒီကရင်အဖွဲ့တွေစီးလုံးတော့မှရမ်းကြောက်တယ်ပေါ့နော်အခုချိန်မှာကရင်အဖွဲ့တွေ၃ဖွဲ့၄ဖွဲ့လောက်ကမစီးလုံးသေးပဲနဲ့ပေါ့နော်အာကိုအဖွဲ့နဲ့ကိုဖြစ်နေကြသေးပေါ့နော်ဒီ၃ဖွဲ့တာပေါ့နော်မြောက်ပိုင်း၃ဖွဲ့လိုမျိုးတော့ပေါင်းမှတိုက်တဲ့အချိန်ကြရင်တော့ဒီစစ်ကောင်စီကလုံးဝတော့ချုံးမှတေချာသွားပါပြီနော်အဲ့တော့အာနောက်ထပ်သတင်းတွေဘယ်လိုထွက်လာမလဲဆိုတော့ကျွန်တော်စောင့်ကြည့်နေပေါ့နော်ကျွန်တော်နောက်ပြီးလို့ကြာမှကျွန်တော်ပြန်လဲတွေးကြအောင်နော်အားလုံးပဲအဆုံးနဲ့ကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ပြီးလို့မှတွေးအောင်နော် God bless you all